ရင်တုန်းကတော့ပြီးခဲ့တဲ့ကျွန်တော်2020တုန်းကတော့ရှမ်းရဲ့ရာသီဥက္ကရှမ်းရဲ့နိုင်ပွဲစင်ကြင်ကိုကျွန်တော်တို့ဟန်တာတွေကချိုးဖြတ်ခဲ့ပြီးတာပါတဖက်တည်းကတော့ဒီကြပါတယ်အသင်းကောင်းတသင်းစွာဟာညည်းလို့မြပါလက်ရှိလဲသူတို့ first round champion ဖြစ်သွားပြီပေါ့နော်ရာသီဥက္ကရချန်ပီယံဖြစ်သွားတယ်အကောင်းဆုံးအသင်းတစ်သင်းဖြစ်ပါတာဒီနေ့ဘွဲတွေပြင်ဆင်တာကတော့အကောင်းဆုံးပြင်ဆင်ထားတယ်ဒီနေ့ဘွဲကိုလည်းအကောင်းဆုံးဘွဲဘွဲဖြစ်လိမ့်မလို့မျှော်လင့်ဒါပေမဲ့အကြီးအကြီးဆုံးကဒီနေ့ဘွဲမှာဒိုင်နီရဲ့ဆုံးဖြတ်ချက်မျက်မျက်တတတင်းကိုကင်တွယ်သွားမှာဆိုရင်ဒီနေ့ဘွဲကကြည်ကောင်းတဲ့ဘွဲတစ်ဘွဲဖြစ်လာမှာပါဟိုးချန်ပီယံဖြစ်မယ်လို့တော့ပြောလို့မရဘူးအခုချိန်မှာဒါဆိုတော့ပထမကြော်ပြီးမှနောက်ဆုံးဘွဲဟို week 9ဆိုတော့အာပြီးခဲ့တဲ့2020ရာမီတို့ကျွန်တော်တို့အဲ့ဘွဲမှာကျွန်တော်တို့ဒုတိယကြော်မှာစက်တမတောင်ပြတ်သေးတယ်အဲ့ရနေပြီးတော့လိုက်ကန်လာရတာပါနော်ချန်ပီယံပြုတ်ပြီးတော့ပြောလို့တော့မရပါဘူးအန်တာရီကကောင်းပါတယ်ဟိုဘက်နီးပြချက်လုပ်နေမျိုးမျိုးတော့ကျွန်တော်ငယ်ချင်းပဲလေသူလည်းတော်တဲ့နီးပြဆရာပါသူတို့နီးပြအဖွဲ့တွေဆိုတဲ့ဟိုတော်တော်များများကောင်းကြလို့ဒီပါတော့သူတို့ဘုံသမားတွေလည်းကောင်းတော့ကောင်းတယ်တင်းတင်းမှာလာတယ်တင်းက